နာပါးမှာဟောခဲ့တဲ့တရားတွေဆရာကြီးဟောခဲ့တဲ့တရားတွေဘုဟုဆရာတော်ဘုရားကြီးဟောခဲ့တဲ့တရားတွေအချိန်ဆက်ပြီးဟောကြတာပေါ့ဘုရားရာရှိတဲ့အခါကျတော့ပုဂ္ဂိုလ်တတ်တော်ပါပြည့်ညက်ကိုပါလို့ပါပါမယ်အာမေန်ပါယူပါပါဝရှိပါလေအာမေန်ဒါယုံကြည်ရပြည့်နိုင်တာပေါ့ဒီကတော့ဒါကြတော့ဘာဝမှာလို့ပေါ်ပါလေတဲ့ကြာမိလင်ကပညာဝိထုကိုချိန်ရတော့ကြတော့ကတ္တဗျာရတဲ့တော့အခါတော့ကအခုတို့ဘုရားရှင်ရဲ့ဘွဲတော်ပါလို့ပေါ်လေဘောရမဘောရမဆိုတော့ဘုရားဘုသူလေးတို့ရဲ့ကျတော်ဘုရားကဘောရမဒီတော့ဘာမှာပဲဘောရမဆိုဘုရားမတိုင်ခင်ကဘာဘုရားပွင့်ခဲ့တယ်ဆိုရင်ကတ္တဗျာရတဲ့ဘုရားပွင့်ခဲ့အဲ့ကတ္တဗျာရတဲ့ဘုရားတဲ့တော့အခါတော့ကအသာနာနောက်ပိုင်းကလာပါခိတာမြေပြီးမှာဘုံကြောင်းလည်းရောက်ရှိကြောင်းတိုင်းရောက်ရှိအဲ့ကြောင်းတိုင်းမှာဘယ်လိုဘုံကြောင်းလည်းရှိမှာပေါ့။ဘာရတော့တော့ကဒီလိုဒီလေရတော့ပါလို့လဲဆိုတော့ရှင်းနေပါဗျာ။အမလည်းတော့အမကြည့်လိုက်တဲ့အခါကျတော့အမိုက်ပြဖို့ဒုက္ခရမယ်။ဒီကိုရေးတဲ့ဘာအနာဟိဖြစ်တော့။ဒါပါလေကကြတော့ကိုရင်းတော့အမတော်ကြီးပေါ်ခိုင်းလာတော့ဒီကိုရရတဲ့အမှန်တမ်းလိမ္မာတဲ့ကိုရဆိုတဲ့အခါကျဆိုမကြားရအောင်ဟာဘယ်ဘွားလည်းကြွရတာအရင်ပါအဲဆိုလည်းလည်းခွတ်တော့ပါလားဒါဆိုရင်တို့လေးကလည်းငိုကြောက်တက်ကလေးကဟိုကွန်ပျူတာကောင်းလေးကိုတက်ကလေးကလည်းချွာလိုက်တာပေါ့လေအဲ့တော့ပြန်ပါလိုက်ရဲ့တော့အဲ့တော့ကိုရမကြားရအောင်ပေါ့တော့ဒါရောမမရဲ့ကတည်းကဒီညာတော်လာတဲ့ကအမှန်တမ်းမှာမြတ်စွာဘုရားရှိရဲ့ပုဂ္ဂိုလ်တို့ဒီကျင်းကြီးနဲ့ဒီကိုရိုက်လာတာရိုက်တယ်။ဟုတ်ကဲ့။ကိုရောကဒီကျင်းကြီးနဲ့ရိုက်တာပြောတာမကြမ်းတာဟဲ့ကြာတော့အမိုက်ကြီးဆိုဒီကျင်းကြီးနဲ့ရိုက်တော့ကိုရင်ကပူပြီးတော့ပါဒီကျင်းကြီးနဲ့ဟိုဒီရိုက်တဲ့ခါကျတော့အမိုက်ကြီးကျုံလာတာဆိုသွားပြီးတော့တောင်းတဲ့ထက်တော့မပြည့်ရတာ။ပြည့်ပါဗျာ။ဒီကမြတ်တာတော့ပြည့်တာအမိုက်ကိုကြည့်ခိုင်းတယ်ဒီအမြဲတမ်းပြည့်တဲ့ခါကျတော့ဒင်းကမြုပ်ကိုကြည့်လိုက်တော့မြေကြီးဆိုတာကလေလေးတိုက်တဲ့ခါကျတော့စလိုင်းတွေထားတယ်ဟုတ်ပါရဲ့ဗျာဒီမှာစလိုင်းတွေကြီးဟဲ့ကွာပါပါပြီးတော့ဆူတောင်းလဲတော့ဒီကိုရင်းကတော့ပြီးတာတကယ်ကြီးလဲတာသူမရတာလားရတာလားရပါရဲ့ဗျာခုတို့ရပါပါဒီခုတို့ဆိုဆူတောင်းလိုက်တယ်တကယ်ကြီးလဲခုတို့ကြီးတယ်ကိုရင်းဆိုတော့အမိုက်ပြည့်တဲ့ခုတို့ရှိတယ်အမိုက်ပြည့်တာလည်းခုတို့ကြာအမေကုသိုလ်ကြီးကသူကြောင်းလေဩဒီမှာပြရတဲ့ကုသိုလ်ကြောင့်ဒီခင်ဗျားမြေထဲမှာရှိတဲ့ flying လေးမကုန်ဘူးလို့ပြောတယ်လေတိုက်တိုင်းပိုင်းကထားတယ်ဘာကကုန်သွားတယ်လို့ရှိတာရှိပါဘူးဘုရားရှင်မကုန်ဘူးတဲ့ဉာဏ်ပညာအမှန်တန်ကြီးရဲ့ပုဂ္ဂိုလ်မကုန်မခံနိုင်တော့ဉာဏ်ရှိရဲ့ပုဂ္ဂိုလ်ပြရပါလို့ဒီကိုကိုရင်လေးကသူကြောင်းဘယ်သူကသူကြောင်းလာလဲကိုရင်ကသူကြောင်းလာသူတို့သိတာသိရတာသိတာမသိတာသိတာသိကြလိုက်တာကသိတာဝိဒါသိစရာသိတာပါဗျာသိစာဘုရားသိတာပါဘုရားသိတာဟုတ်အကြောင်းကအကျိုးလားအကြောင်းပါဗျာသူလုံးလိုက်တာဘာလုံးလိုက်တာလဲကျောင်းပါကျောင်းရသူတို့ရသိတာထိုက်တဲ့အမှုကိုမလုံးလိုက်တာမလုံးလိုက်ပါဗျာအဲ့တော့ကိုရတော့ဘုရားဘာသာဝင်ဒီမှာဒါလူဘုံဘွားရရှိတယ်ဘယ်လိုမယူရအောင်လားဘုရားပါဘုရားဒီနေ့ဟောပါအဲ့လိုမသိနေဘူးလားသိနေပါဘူးဒီနေ့ဆိုတော့ဗာဒိဋ္ဌိတက္ကရာပါဘုရားသိနေဘဘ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 ဒီကြာပြီးခေါ်ရတော့ရမလားလို့ပြီးပြီ။အဲတော့လည်းဒါကြောင့်ပါလို့လေသူကတဲ့သစ္စာဒုက္ခနာအဲ့ဒီမှာအရိယာမဖြစ်သေးဘူးဆိုတဲ့အခါကျသစ္စာသိလား။မသိပါဘူး။အဲ့တော့ပုဂ္ဂိုလ်သက်တော်သူထင်ကြီးနဲ့မဉဏ်ကြီးကျယ်တဲ့ပုဂ္ဂိုလ်ဖြစ်ချင်တယ်တော့မလားလား။လားပါရဲ့ဗျာ။ဖြစ်ချင်တာပါလေ။မှန်ပါပါဗျာ။သစ္စာမသိလား။မသိပါဘူး။ဟုတ်တယ်လေသစ္စာသာသိဘူးနိဗ္ဗာန်ကိုသူကြောင်းမှာပေါ့။နိဗ္ဗာန်ကိုသူကြောင်းတဲ့နဲ့ဘာသာသူကြောင်းတာလဲ။ဟဲ့ပါဗျာ။ဘာသာသူကြောင်းတာ။မှန်ပါပါဗျာ။ဒီပုဂ္ဂိုလ်ဖြစ်ရပါလို့ဒီကိုရင်လေးကသာမန်ကြောင်းလာတာသိတာအဝိဇ္ဇာဖြစ်စရာသိတာအကျိုးမေးပါအကျိုးမေးပါလေဝိညာဉ်ဝိညာဉ်ကောသာသာသာဒုက္ခသစ္စာခန္ဓာ၅ပါးအကျိုးမေးတာသိပါရဲ့ဗျာဒါကြောင့်လူကိုဆရာတော်ဗျာ
ရားကြီးကအလူလူလာတော်မှသစ္စာသိပြီးပါသူရပါလို့မပြောတာပြောပါတယ်ဗျာအဲ့ဒါကြောင့်ရည်ကြီးလို့အဲ့ဒီခံရည်အကျိုးပေးတဲ့အခါကျတော့သူတို့တောင်းလိုက်တဲ့အခါသူတို့ညှော့လိုက်တဲ့အတိုင်းမှသွားပြီးအကျိုးပေးတဲ့အခါတော့ဖြစ်တာပေါ့တော့ပါတယ်နော်ဘုရားတို့ဥမာပါတာရှိပါတယ်ဟိုဥမာတန်ကြီးဆိုတာရှားဘူးလားရှားပါတယ်အဲ့ဒီလိုမြင်လိုက်တဲ့ယောက်ျားလေးတိုင်းကဘယ်လိုဖြစ်သွားလဲ။ယူသွားပြီလား။ဟုတ်ပါ။ယူပါ။နည်းနည်းရှော့လို့ရတယ်။အဲ့ယူတယ်လို့သူကအဲ့ဒီဘဝကိုဖြစ်ခင်တော့ကကျုံမလေးတယောက်ဖြစ်ခဲ့တယ်။ဖြစ်ပြီးတော့သူကဒီသုံးနေသုံးဘောကျုံခံပြီးတော့ဗျာသူကဝဆာအစ်စ်လေးတို့ကလူချင်းတို့ကျုံခံပြီးတော့အစ်ပစာလေးတဲ့တရားမှာတော့ဝဆာလေးဝေရမယ်ဝဆာလေးဝေဘုမဲလို့လုပ်တဲ့အခါကျမှဘုရားပြည့်စင်သောဗုဒ္ဓတော်ဘာသာသင်ခန်းကိုအလူခံလိုက်ရတယ်အလူတွေလွားတယ်သင်ခန်းတော်မှာအဲဒီခံလိုက်ရတာသူတို့အားလေးသွားပြီးတော့ဩငါဝိရဒါခဏပဲရပဲတန်တရားပါအကျိုးရအောင်လို့သူကအဲ့သူရဲ့ဒုက္ခလေးနဲ့အဝေရာရဲ့ဝိသုံလေးပေါ့နော်အဲတခြားဘာသူတို့ဆာရီကိုသူပတ်မယ်ဆိုတော့အရှိန်ပေါ့နော်အဲ့ဝိသုံလေးကိုသင်ခန်းအနေနဲ့သူမလူလိုက်တာလူလိုက်ပါတယ်ခင်ဗျာအဲ့ဘုရားမှာသူကသိရတာသူကြိုက်ရတယ်မရှိဖြစ်ပါတော့နော်သူကသင်ခန်းကတင်းနေတာလည်းသူမရှိလားသိရပါတယ်သူ့မတော်လိုက်တာတောင်းပါတယ်ခင်ဗျာဟုတ်တော့ဟုတ်ပါရဲ့အဲ့ဒီသူတော်လာသွားပြီးတော့ဖြည့်ရတဲ့အခါကျတော့သူ့မြေနဲ့ယောက်ျားလေးကအခုအမျိုးပဲလိုက်ပါတော့ဖြည့်လို့မောင်နှမတွေပဲလိုက်ကျန်တဲ့လူတွေပါဖြစ်သွားတာပဲသိရပါတယ်ဒီတော့ပဲမဖြစ်အောင်ပါဖြည့်ရပါတယ်အဲ့တော့အဲ့ဒါဆိုသူကပါတော့ဘုရားနေပြီးတော့ကားရွာရရှိတဲ့အခါကျတော့ဇန်နဝါရီလမှာဖြတ်ထားတဲ့ဗျာကုန်ကြီးစီလို့မရဘူးလားရပါတယ်ဗျာဘာလို့မှသိရောရပါရပါရပုံမှန်သိရောရပါရပါအဲ့တော့မောင်နှမတော့ဝေဖြတ်ထားတဲ့ပုဂ္ဂိုလ်ဆိုရယ်တဲ့ဉာဏ်ကုန်ပြီးသွားနေတယ်ဆိုရပါလားမရပါဘူးဗျာ။ဒါတော့ဆက်ပြီးတော့မရပါဘူး။အဲ့တော့ရယ်နိဗ္ဗာန်ကိုဆူတောင်းလိုက်ပြီဆိုရယ်ဈာဘူဓာရီကစဉ်းစားကြလားမလို့ပါဘူး။ချမ်းသာနဲ့ချမ်းသာလားစဉ်းစားကြလားဆူတောင်းကြလားမလို့ပါဘူး။မလို့တာမှတ်ထားလိုက်။အဲ့တော့ဒါကြောင့်မလို့ဒီကံလေးတွေဟာနိဗ္ဗာန်ကိုကျေလို့ယူနိုင်အဲ့ဒီလိုလိုက်တဲ့ကံလေးတွေကိုတို့ကတဏှာတွေဝိညာဉ်တွေကခြံရံလာတော့ဆူတောင်းလိုက်တဲ့အခါကျတော့လူချမ်းသာနာရန်လားဆင်းရဲဖို့ကချမ်းသာကြတာဟုတ်လားမှန်ပါဖြေပါတော့ပေါ့ကြတာပါပါပါဒီလိုကိုယ်ပေါ့ကြတာပါအောင်ရည်ရအောင်ခဏဇာတ်လမ်းပြရအောင်မဆူတာဆူတာဆူတာအဲ့တော့မှားလိုက်တယ်အဲ့တော့လည်းရေချိုးဖို့ဆိုပြီးထွက်လာကိုကြီးဆူတောင်းလာပြီးတော့ရောမှန်ပါပါအဲ့ဒီအဲ့တော့လည်းရေချိုးဖို့ဆိုထွက်လာတော့မသူခိုင်းလိုက်တဲ့ကိုကြီးကဆူတောင်းလာသူမကြောက်တာတော့အော်ပဲငါတို့နဲ့ရိုက်ခိုင်းလို့လုပ်တဲ့ကောင်ကတည်းကမှအမှန်လေးပြစ်တာလေးကိုလေသူကကြီးကြီးကျယ်ကျယ်မှအဲလိုက်တဘူးလို့ဘဘုံမခမ်းနိုင်တဲ့ရန်ကြီးရပါလို့ဆူတောင်းတော့ဒါလည်းဆူတောင်းမှသူကလည်းပါပြတယ်ဆူတောင်းသိတာဝေးတာပါဗျာဆူတောင်းတာကသိတာပါဗျာအဲ့ဒီကိုရေလိုပဲလိုက်တဘူးတွေမကုန်ခမ်းနိုင်လို့ဘဘုံမခမ်းနိုင်တဲ့ရန်ကြီးရဲ့ပုဂ္ဂိုလ်ကြီးရပါလို့ဒီရန်ကြီးကျယ်တာကဆူတောင်းဖြစ်ချင်တာအဲ့လိုမျိုးဖြစ်ချင်တာအဲ့ဒီကိုရေမေးတိုင်းမေးတိုင်းဖြေနိုင်ရဲ့ဘို့ကိုဖြေရပါတော့ဒီဘုံမစုတောင်းလိုက်တာသာသာပါဘုရားစုတောင်းပါဖြစ်တယ်ချိန်ကတော့အဲ့ရောတဲ့ထားကြပါလို့ဘယ်လိုလဲဘုရားသေတော့သေအဲ့ဒါကြောင့်ဘုရားကဝင်းကြားရတာတွေသာတော့လည်းမကြည့်တော့သာတော့လည်းပြီးတော့ဆက်လာပြေးထားလိုက်ဘုရားကဘုရားကဘာဖြစ်လဲပြေးလာပါရဲ့ဗျာ။ငမြင်ချင်ပါတယ်ဗျာ။ဒီစစ်ကြည့်တဲ့လူကြီးတွေပါအကြီးပြောတာ။အခုလေးချင်ပါရအောင်ဖြစ်လိုက်တော့။အဲ့တော့လေတို့ဗျာအဖွဲ့ကိုရမဗျာအဖွဲ့ဖွင့်ပြီးတော့တင်900လောက်ကြာတဲ့ခါကြတော့တို့ဒီမှာယောနကတိုင်းစာကလားမျိုးဆိုတဲ့နေရာမှာသို့သောကုရင်ဖြစ်ခဲ့တဲ့ပုဂ္ဂိုလ်ကမရှိတာဖြစ်။မိလိန်တာဝင်းကြီးဆိုပြတာဖြစ်တယ်။ပါလားကျေလဲမိနေအမိဖြစ်ပါဗျာသူကကတ္တမဘုရားလက်ထက်တော်ကပါလေကိုရင်ပါဗျာကိုရင်တော့အဲ့တော့ဆူတောင်းလာတာအခုပြည့်ဟုတ်ပြီနော်ဆူတောင်းလာချက်ချင်းကြီးပြည့်တယ်လို့ဘယ်လိုလဲတော့ကိုပြည့်တာလည်းရှိတာပေါ့ဒါတော့အကြောင်းကြီးအများကြီးပြည့်တော့ပါပဲအဲ့တော့သူကနည်းနည်းဆောက်အောင်ပါပေါ့အဲ့တော့သူကဆူတောင်းလာတဲ့အခါကျတော့အဲ့ဒီဘဝမှာအဲ့ဒီမိလိန်နာမင်းဖြစ်တဲ့အခါကျတော့အဲ့ဒီကိုရင်ကနေလာတဲ့ပုဂ္ဂိုလ်ကြီးညံကကြီးတယ်ရန်ကြီးရဲ့ကလာကသူကသူတိုင်းဒီမှာရှိတဲ့ပညာရှိတွေကိုလိုက်ပြီးတော့မေးတယ်။ဒါတော့ဆရာတို့ဒီကံတဲ့ပုဂ္ဂိုလ်တွေရှိတယ်။ဘယ်ဘာသာရှိတယ်၊ဘာဘာသာအဲ့လိုတွေရှိ။သူကကျမ်းဂန်တွေအကုန်လုံးလေးလိုက်ထားတာ၊တိုက်လိလာတာ။ပြီးကြတော့ဘုသူလည်းပဲသိတာပေါ့။တခြားဘာသာဝင်တွေကကျမ်းတွေပဲသူကသိနေတာ
ီတော့သောသားပေးတယ်ဘုရားပါတော့ဒီပါခိုင်းကြရပြောရှိမှာပေါ့ဗျာအခုလာနာကတ္တဝါပြောတာပါဘုရားနာကတ္တဝါတော့ပြောနာကတ္တဝါပြောတယ်လောကီကိုဘာဆောက်ရှောက်ကြတာလဲတော့ပြောလောကီကိုညီကြီးကဆောက်ရှောက်ကြတယ်ဘုခိုင်းကြရဘယ်လိုဖြေလိုက်လဲဒီရတော့လာရင်လည်းဘာလို့အပေကိုကြားပါလာလဲမိကြီးကိုကြုံပြီးတော့အဝတ်သေးတာဟိုပြန်ဖြေလို့ကမတည်းအဲ့တော့သူကသာသာကိုတက်ပြီးတော့လိုက်ပြောမေးရပုံနောက်ရက်တယောက်သွားမေးတယ်နောက်ဖယားတို့ပြောတယ်နောက်ပါလာတခုသွားပြီးတော့မေးတယ်အမကိခေါ်တာလားခေါ်တာလားဘယ်လိုယူထားလဲဆိုတော့ကုသိုလ်ကံအကုသိုလ်ကံသာမရှိဘူးဘယ်လိုယူထားပါလဲကုသိုလ်ကံအကုသိုလ်ကံမရှိပါဘူးကျန်ရဲ့အကျိုးပေးဆိုတာမရှိပါဘူးဘယ်လိုပြောမရတော့အမြဲတမ်းသိနေပါပဲကျန်ရဲ့အကျိုးပေးဆိုတာမရှိဘူးဆိုကြပါဦးဆုံးတူတယ်သူကအကျိုးပေးနိုင်သူပတ်သက်ကုန်တာမရှိပါဘူးအကုသိုလ်လုပ်လိုက်ရဆိုတဲ့သူကအကျိုးမပေးနိုင်ကုသိုလ်ကံအကုသိုလ်ကံဆိုတာအဲ့ကောလာလာအဲ့လိုမျိုးယူတာမရတော့ပါဘူးဒါလို့ရဲ့တင့်ယူတိုင်းဆိုရဲ့ဒီဘဝကလက်ပြထားတဲ့ပုဂ္ဂိုလ်ကနောက်ဘဝမှာလက်ပြနေတယ်ဘာဖြစ်လို့လဲတော့ဒီဘဝလုံလာတဲ့ခါကျအကုသိုလ်ကံမရှိဘူးအကုသိုလ်ကံဆိုတာလည်းမရှိဘူးအကျိုးပေးဆိုတာလည်းမရှိဘူးဆိုကြတာဒီမရှင်ကတော့ဘဝကြီးရှိနေတယ်ဆိုတဲ့အစာလေးပဲလက်ခံရတဲ့ဘဝနော်သူရဲ့မိဘကိုကြည့်လိုက်တော့လို့မေးတော့အဲ့ဘဝကပြန်ဖြေဖို့ကမတတ်တော့ဒီဘဝလက်ထရတဲ့ပုဂ္ဂိုလ်နောက်ဘဝလည်းလက်ထရနေမှာဟောဒီဘဝနှာခေါင်းပြတာတဲ့ပုဂ္ဂိုလ်နောက်ဘဝလည်းနှာခေါင်းပြမင်းပြောတဲ့အတိုင်းကဒီလုံးလက်ညကဘာမှအကျိုးမရှိဘူးဆိုရင်ကုသိုလ်ကံတာမရှိဘူးအကုသိုလ်ကံတာမရှိဘူးဆိုရင်ဒီဘဝလက်ထရတဲ့ပုဂ္ဂိုလ်နောက်ဘဝလက်ထရမှာပါဘုဘောကလည်းသူမေးတာကိုပြန်ပြီးဖြေရှင်းနားအဲ့တော့အဲ့တိုင်းဖြေပါပညာရှိတဲ့စိတ်သုံးပါဖတ်သွားချောက်ဖတ်သွားရရဲ့တော်တွေကလည်းသူမေးရဲ့တိကတိကတမေးတာကိုမဖြေနိုင်တော့ဘာဖြစ်သွားလဲဟုတ်ရဲတော်ကဘယ်လိုသွားလဲဆိုတော့ဒီမဘောနာသွားဒီမဘောနာရောက်တော့ရောက်သွားတဲ့ခါကျတော့အဲ့ဒီမှာရဟန္တာကြီးရတဲ့ပါတော့အာသာဂုတ္တာလို့ခေါ်တဲ့ရဟန္တာကြီးစုဝေးလိုက်တယ်ရဲတော်ကြီးအောက်ကြီးရဲ့ဒီမယင်ကတော့ဒီလိုပညာရှိတွေကိုဟိုဝေးဒီမေးတောင်းပြီးတော့မေးနေတယ်သူကဘယ်သူမှလည်းချိန်မနိုင်တဲ့တို့ဒီဘောက်ပြောက်တာဒီမယင်မေးတာဒီမယင်ကိုဘယ်သူများဆုံးမနိုင်လဲတို့ထဲမှာရှိတာရဲတော်ကြီးချိန်နိုင်လားရှင်ရေဆုံးမှာမဟုတ်ဘူးရှိလားမရှိပါဘူးမရှိတဲ့အခါကျတော့ရှင်အတ္တဒုဒ္ဒါဒုဒ္ဒါဒုလက်ထက်ကြမှာသာသနာတော်ဆက်ရုပ်တာတော့ဖြစ်မှာနိုင်ဘူးဘယ်သူများဆုံးမနိုင်မလဲလို့အပေညာရဲ့ကြည့်အပေညာကလည်းအဲသုံးချလို့သုံးချဖွာကြီးရှိတာပေါ့နော်အဲသုံးချလို့တက်တဲ့ပုံစံကြတယ်သုံးချတက်တာအခုငယ်ကတော့ဓမ္မဝိပဿနာကိုညှင်းကြအောင်လားလို့ပြောတာဒါကရုပ်ကြီးကိုစိတ်ထဲမှာအဲပယ်တယ်လို့ထင်ပါလေဆိုလို့သမထဥပေရာမဟုတ်ဒါနဥပေရာလည်းမဟုတ်ဉာဏ်ကိုဆောင်ပေးပြီးတော့ပြောတာသို့သောယောဂီကသူ့အကိုခံယူချက်ကစိတ်ထဲကနေတူတူတူးသွားတာတွေကိုမရှိနိုင်ဘူးလားရှိနိုင်ပါဗျာဥပမာဖြစ်တော့ဗျာဘုရားကတော့ငါတို့ဖတ်တော့မယ်လို့ပြောယောဂီကဘယ်လိုတွေးလိုက်လဲဆိုတော့မိမယူရမယ်ဘုရားယူတာပါဗျာဘုရားယောဂီကဘယ်လိုတွေးလိုက်လဲမာတို့ကဘုရားတရားဉာဏ်ဘက်ကိုဆောင်းပြီးပြောရမှာဆိုတဲ့အခါကျတော့အေးဒါနာလည်းတရားပဲလောက်ရမှာပဲသို့တော့ဉာဏ်မရောက်ပါလို့ဉာဏ်ကိုဆောင်းပြီးတော့ဒေါသမထာလည်းတရားပဲသို့တော့သူကအဓိကမဟုတ်အဓိကကပါလေဉာဏ်ကဒီကအဲ့လိုဆိုတော့ရှိရတရားတွေကိုသူနည်းနည်းလေးဟိုသူကမြင့်တာပြောတော့ယုတ်ရည်သိတယ်မှာအာဒီဘုရားဒါနာပေးတာလေအတမထာတွေကိုသူပေးတာပဲလို့ထင်ပါသို့လို့ပေးတာမဟုတ်ဘူးသူကမြင့်တာပေါ့တော်ပြီသူလည်းမြင်လာတယ်နိုင်တာကဘာဖြစ်သွားလဲလို့လို့နိုင်ပါနိုင်ရတယ်ဆိုင်တော့အမြင်တစ်ခုနဲ့ဆိုင်လိုက်ရဲ့ဘုကောင်ကဘာဖြစ်သွားလဲနိုင်ပါတတိယလေဒီတိုင်းတော့ဗျာတောတိတောတိရောတော့မှတော့ချမ်းသာမှာပေါ့အမျိုးကတတိနဲ့နိုင်တာကဘာဖြစ်သွားလဲနိုင်ပါဘူးအမျိုးတတိရောခရူဒီကြီးနဲ့ဆိုင်လိုက်တော့နိုင်ပါခရူဒီကြီးနဲ့လည်းဟိုးနိုင်ရရအမေရိကန်ကသူကဘယ်လိုဒီကိစ္စနဲ့နိုင်ရလို့သူကလည်းဘာဖြစ်သွားလဲနိုင်ပါဘူးအဲ့လူချမ်းသာကြီးအောင်နဲ့ချမ်းသာနဲ့နိုင်လိုက်တော့ဒုသနာဝေဘုဟုဆရာတို့ကြိုက်ထက်မတော်လားဆရာတို့ချမ်းသာတယ်ဆိုတာဒုသနာသာပါပဲဗနဲ့နဲ့နိုင်ပြောတယ်အဲ့တော့အဲ့လိုပဲဒီမှာလေဓာဏတွေပြီးလာပြီပါအဲဝိပဿနာနဲ့ရှင်းလိုက်နေတဲ့အတွက်ကြောင့်သူတို့ကမြင့်အောင်ပြောရအောင်ခဏကြာပါဘူးဒီလိုတော့ပြန်ဆက်ရအောင်ဆရာတို့ကဉာဏ်တော်ကိုစီးဝေးပြီးတော့ဒုတိယကျောင်းမှာဓာဏတော်ဆုံးတာမဖြစ်တဲ့ဘူးအငြင်းနဲ့ကြည့်တယ်သူ့ကိုဘယ်လိုများဆုံးမနိုင်ပါလဲဆိုတော့သူနဲ့သူ့တောင်းဘက်ပုဂ္ဂိုလ်ရှိတာရှိပါရဲ့ဦးစင်းလေပယ်ရောက်နေတယ်ဆိုတော့ဦးစင်းပြောတာဟုတ်လားအဲ့ဒီချိန်ထောက်လာသူပယ်ရောက်နေတယ်ဆိုတော့လက်ဒီမှာရှိမဟာသီနနတ္တာလို့
ရားပါလေ။ဒါကလည်းရောတဲ့ဒီတရားသာကြီးတွေကအပညာတရားရဲ့ပုံပုံတွေဆိုလက်ပြီးတော့သူတကုံးနဲ့မကြွားသွားဘူး။တရားပဲဒီတန်ပါလိုက်။ဒီနာသာဒီတန်ပြီးတော့အဲ့တော့ထက်ကနိုင်ရနိုင်ရဆိုင်ရပိုင်ရတဲ့သူမသွားမှာလား။ဟုတ်ပါဘူး။အဲ့တော့တရားမသိသွားတော့တရားမရတဲ့သူစီကျူတာပေါ့ဗျာ။အာရှင်များတို့ဗာမိတာရှိကုန်တယ်ဗျာ။ဗာညာသာလကရော။အာတို့ဒီမှာဗာမိတာမင်းကြီးမင်းတို့နဲ့နှိမ့်ဆက်လို့အဲ့သူနဲ့အတူကသဘာဗျာတက်တော့ကစူတောင်းဘက်ပုဂ္ဂိုလ်ကဒီမှာရှိနေတယ်။မာသိနာနာတာရှိတယ်။သူ့ကိုတို့တွေ့ရင်ပြီးတော့အဲဒါနာတော့ချီးမြှောက်ဖို့အတွက်လူကြီးကိုလာဖို့ပဲပြောရင်ကိုလာတာ။ဒါသူတို့သွားကြအောင်။ဘယ်ရောက်သွားလဲကွာ။မဟာသီနာနာနာပါအနာသာဒီအောင်သွားတော့နာနာကိုပြောတာပေါ့ဒီလိုလိုပဲဒုတိယလာနာနာဒုတိယလာဆင်းလာတော့ဘာမှမလာဘူးတဲ့ဒုတိယလာကတော့ကျဘုံပေါက်လိုက်တော့ကျတော့ရည်ကြီးလိုက်တော့ကျတော့ငလျေလုံးလိုက်ဘာလို့တော့မပေါက်ဘူးအဲ့တော့မလာဘူးဆိုတော့ပြောတာ၃ဒီကောင်ကြီးအဒုတိယလာကမလာဘူးတဲ့ဒါပေမဲ့ဒုတိယကမလာဘူးတဲ့၃ဒီရင်တော့နောက်တစ်ချိန်ကျတော့ဉာဏ်လာပြီးတော့သလုံးပြောင်းတုံးလိုက်ဒါကြတာနာတော့ဆောက်ရုံနေပြီ။သင်ချင်းမြောက်ပါရပါ။သာသနာတော်ကိုချင်းမြောက်ပါဦးလို့သကလုံးပြောင်းတော့သူမတုံးလိုက်ဘူးလား။တုံးလိုက်ပါ။တုံးလိုက်တော့မသာတော့။ဆရာရှင်ကသာသနာတော်ငါချင်းမြောက်လာတဲ့ပုဂ္ဂိုလ်ပဲ။အားဝန်ကားရတဲ့တပည့်တော်အဲဒီရွာဒီရွာကပုံနာရွာပုံနေမှာရွာဝင်စားပြီးတော့နေပဲ။ဘုရားကနာကိုသာသနာချင်းမြောက်လုပ်ပေးပါမယ်လို့ဆိုဒီနတ်သားကြီးတော့ဘုရားကလိုက်တဲ့ခါကျတော့ခုနကရန်တာကြီးကဣမဝနာပြန်တော့လာ။ဆရာမမြည်လားအဲ့တော့ပုမာကဘယ်မှာတောင်းဝင်သားပါလဲဆိုတဲ့အခါကျတော့အိုးဒါကဆောင်းဟောတာတော့ပါပါဘုပ္ပိုလ်တွေနဲ့ကမလုပ်ကြတာလေဆောင်းပြီးတော့အဲ့တော့သူပုံနာကြီးပါတွေ့ရမှာဝင်ပုံလေးမတရားပါတောင်းဝင်သားတခြားလိုက်တကယ်ဒီအန္တကုဒ္ဒရာတော့ဒီမှာပြန်လာပြီးတော့ဆိုတော့အဲ့ဒီပုဂ္ဂိုလ်ကိုကိုယ်ရင်ဖြစ်အောင်ဘုံကြီးဖြစ်အောင်ဆောင်ရွက်ပေးဖို့တည်းလို့သေးတယ်လေလို့ဆိုတော့စီးဝေးထားဘေးရိုးရဟန်းတန်ကားလေးဒီဝေရဘုမနာရဲ့ပုဂ္ဂိုလ်ရှိတာလို့ဝေတယ်။အရှိရလားရဟန္တာဘောင်မှာဒီမှာဝါတော်ဘက်နေရာမှာသမာဓိဝင်သားနေတယ်။ဒီမှာသမာဓိဝင်သားနေတယ်။ရောဟနာလို့ခေါ်တယ်။ရဟန္တာဘောင်မှာရှိတယ်။အဲ့တော့သူ့ကိုသူ့ထံထားရမယ်။သူ့ကိုခေါ်မယ်ခေါ်ဖို့လိုက်တယ်။အဲ့ဒီလိုသံဃာတော်ကြီးရဲ့အာနာကျင်းတယ်။သံဃာရဲ့အမိန့်ကိုခေါ်ဖို့လိုက်တဲ့အခါသူကသမာဓိကထားသွား။အဘယ်ဘောင်မှာသံဃာတော်ကြီးစောင့်နေတာပဲ။ပြီးတော့သူကအမိန့်နဲ့မရောက်လာဘူးကွာ။ဟုတ်လား။တော်လာပြီဆရာပြောတယ်သူစီးဦးတော့တင်သိလိုက်တာမသိပါဘူးဗျာအဲ့ဒါဆိုသိရမှာတော့ကြံထားပါပဲအမှန်ပါပဲကအဲ့မှာသူသာသာတော့ဆုံးယူနေတဲ့အတွက်ကြောင့်မိနေတာမင်းကြီးကအဲ့လိုပြဿနာတွေဟိုမေးဒီမေးဖြစ်နေလို့သူ့ကိုပြန်ပြီးတော့ဖြစ်ရှင်းမဲ့ပုဂ္ဂိုလ်အမှသူလာဖြစ်ပြီးဘေးရောဘေးရောမှာရှိတယ်ဘုသူသားနေတာဖြစ်မင်းကသူ့ကိုကိုယ်ရင်ဝတ်ပေးလားဆံမပေးလိုက်လားပေးလိုက်ပါဘာဝတ်ပေးရပါလဲကိုယ်ရင်ဝတ်ပေးလားဒီနေရာသာပြီးရောဟနာရဟန်းပုံနာအိမ်ဆုံးရသွားတယ်အဲ့ဘုရားကလည်းဘုရားပါတာဟုတ်လားဆိုတော့မဟုတ်ဆုံးလာပါလားလာပါဘူးဗျာ။အဲ့ဒါကတော့တော်တော်ရက်တာပေါ့ဗျာ။ဆက်ပြန်ပြက်တာဘာမှတော့ပြောလို့မရဘူး။ကြက်ပဲရက်တာ။ကြက်တော့ကလည်းမောင်းထုတ်လိုက်တာပေါ့။ဘာတော့အရှင်သာရဲ့ပုဂ္ဂိုလ်တွေဆိုသူပါလက်လိုက်ခဲ့။မဟုတ်ဘူး။ဘယ်နဲ့ညစ်တာမှလည်းဆိုတော့ဘယ်နဲ့ညစ်တာမှအဲ့လိုပဲတတိခံပြီးတော့အောင်သွားပြီးရက်တာ။အခုစင်းကြက်တော့ကွာပါတော့နော်။အဲ့တော့လည်းသူအဲ့လိုသွားသွားပြီးတော့ဘယ်နဲ့ညစ်တဲ့အခါကျတော့ဘယ်နဲ့ညစ်လောက်ရောက်တဲ့ဖြစ်တဲ့အခါကျတော့အမအိပုံနာရီကဝိဇ္ဇနေရလားအိဒိုအိနာရီကလည်းဒီတိုင်းတော့အဲမဲတလာရက်တယ်ဆိုအိနေကြသူကတော့ပါသေးရဲ့လို့ပြောလိုက်ဘယ်လိုပြောလိုက်တာလဲကတော့ပါသေးရဲ့ချစ်ချက်တွေတော့ဘယ်လိုလောက်တာလဲမှန်ပါဘူးအဲဒါတော့ကတော့ပါသေးရဲ့လို့ပြောလိုက်တော့သူကြွားပါလက်လိုက်တာကဟိုနာပုံနာရီရဲ့တွေ့ဟိုလိုက်ဒီတော့ကလည်းဒီမဲရက်တဲ့ကိုတော့ပဲတိသွားအေးဟဲ့အေးကသူ့ကိုရခဲ့တာဟောပြောရခဲ့တယ်တယ်လို့ပြောလိုက်တယ်ရခဲ့တာတော့အဲ့တော့ခါမမလောင်းပါဘူးဒီဘုန်းကြီးကိုအခက်တော့ပြန်ပါပဲဟဲ့သူ့ဘုန်းကြီးရင်းတော့မလောင်းလိုက်ဘာမလောင်းလေအာပြိမဲ့နောက်နေ့တော့ဒီဘုန်းကြီးနောက်လေရောတယ်သောက်နောက်ရက်လေကြောင်ကြွားကြည့်ရအရဟံတော်ကဘုရားဘာသာပြောလို့သိလားသိကိုမလောင်းနိုင်ပဲလေဘာလို့လောင်းလဲလို့ပြောတာလဲအသိကိုလောင်းလို့မပြောဘူးသိကရခဲ့လားလို့မေးတော့ငါကလည်းစကားတစ်ခုရခဲ့တယ်ချင့်ရက်ဒီတော့ကကတော့ပါသေးရလို့ခေါ်တဲ့စကားတော့ပါမရဘူးအခုသူပါရလိုက်လေတော့ပါလေရဲ့လို့ခေါ်တဲ့စကားလေးတစ်ခုရလိုက်လို့လားရခဲ့တယ်လို့ပြောတာအစင်းစားတဲ့ပုံနာကြီးอ่ะအဒီရဲတော်ကြီးဟာလို့ဒီစကားလေးတစ်ခုရတာဟိုတော့မှချင်းရောက်ပြီးတော့ပြောတာပဲဒါလို့ရဲ့ရှင်များဒီလေးကြွားပါအများကြီးတို့သုံးလောက်လောက်တော့တောင်းတယ်ဒီလေးသုံးလောက်တော့
်အချင်းကဘွေးရချော်လေးတစ်ဖက်နောက်ဆောက်တော့နော်တနေ့တော့ကတော့နောက်ပြီပဲဆိုပြီးတော့အေးရမှာဆုံးခဲ့ရင်ဖြစ်သွားပမာကလေးရတယ်ခုနှစ်နှစ်ရောက်လာအဲ့တော့အတက်ရရလာပညာသင်ဘီရင်တွေပါတယ်သူတို့ခင်မှာကအဲဒီဘက်ခင်လိုမျိုးဆိုရင်အတန်းကြောင်းတွေပါတယ်သင်ရမှာသူတို့ခင်မှာကတော့ဘီရင်သုံးပုံဆိုတာကပညာတဲ့လူထမ်းစားတွေသင်တဲ့ပညာဆိုတော့ဒီကလေးကိုနာဂတိနာဖြစ်မဲ့ကလေးလောင်းလျာလေးပါသင်ပေးတာလေဆိုတော့ပြင်းရင်တော့ကိုမတင်ပေးတာလားတင်ပေးတာလားတင်ပေးပါဘူးဒီကကျန်းကန်တွေကိုတင်ပေးရဲ့ပါတင်ပေးပါလေတင်ပါတယ်တင်ပေးပါပါဘုရားကပြေပါအတင်ပေးတဲ့အခါကျတော့ဒီကလေးကဉာဏ်ကောင်းတဲ့ပုဂ္ဂိုလ်ဆိုတော့ဉာဏ်လည်းမတက်တော့ဘူးလားတက်ပါတယ်တက်ပါတယ်ရတာကျန်းကန်တွေကုန်သွားပြီတင်ပြရရင်ကုန်သွားလို့စဉ်းစားရဒီကျန်းကန်တွေမှာနှစ်သားရရှိတာဥပါရကြတော့ဆိုတော့အနေလုံးလမ်းကြောင်းမှာဆုံးဖြတ်နေတယ်ဆုံးဖြတ်နေရဲ့ဘာဖြစ်မဲ့ညာဖြစ်မဲ့ဒီကျိုးမှာဘာရပါမယ်နေစားရဲ့တော်တော်ပါတော့စဉ်းစားတော့သူ့ရဲ့ကျန်းကန်တွေပါဒီကျန်းကန်တွေကိုစဉ်းစားလိုက်တဲ့အခါကျတော့အနှစ်သားရလားမရှိဘူးနှစ်သားရမစဉ်းစားတော့စဉ်းတဲ့ကျန်းကန်တွေတော့အနှစ်သားရမရှိဘူးသူ့ဆရာကမေးဆရာကြီးဒီပညာဒါပဲလားရှိသေးလားမရှိတော့ဘူးတို့ပညာအကုန်ပြီးဒီဘေးတော့မဟုတ်ဘူးတို့ဝိရဇ္ဇဉာဏ်ဤတိုင်းကုန်ပြီတရားသက်တာပါဉာဏ်ချက်ဇာတိုင်းဖြင့်အကုန်ပြီတော့စိတ်ပြေရပြီးမှခန္ဓာဆုံးကတည်းကကြွားနေတယ်ရောဟဏဉာဏ်တော်တာအဲ့တော့ကြည့်လိုက်ဟောဒီပုဂ္ဂိုလ်ကသဘေကရုံးမတုံတာဟုတ်လားဟုတ်တယ်ဘူးနည်းနည်းတော့ဆက်ပြီးတော့မှမေးတယ်တကယ်ဘာဖြစ်လို့ဒီလိုမျိုးကရုံးကြီးတုံတာတာလဲသဘေမရှိရတာလဲအဲ့သဘေနဲ့ပတ်သက်ပြီးတော့သူအဖြစ်16ပါးပဲနေတယ်တို့တုံတာဘာလဲအဖြစ်16ပါးပြောရတော့အဲဒါပေကြီးတို့အဲဒါပေကြီးနိုင်စိတ်မဆိုးရမှာလားစိတ်ဆိုးရမှာလားဟုတ်ပါပါဒါဆိုရင်ကျန်တာကတော့အခါမသွားမှာလားသွားမှာလားဘယ်လိုပြောပြရတော့ဆပင်းရဖြစ်အောင်လို့လည်းဟုတ်တယ်ဘာလို့ဒီလိုတွေဟုတ်တာလဲအဝတ်နဲ့ပတ်သက်ပြီးတော့အာဖြစ်တယ်လို့ဒီလိုမြင်လို့ဆက်ပြီးတော့မင်းနဲ့သင်ပါတတ်လေလောကကြီးလုံမြောက်တဲ့မန္တန်တက်တယ်လောကီဥဒ္ဒရာမန္တန်ဉာဏ်တော်ဘာမန္တန်တက်တယ်ပြောလိုက်လေလောကီဥဒ္ဒရာမန္တန်လောကအဲ့တော့မန္တန်ရတော့သူအိတ်မန္တန်တော့မတက်အာတော့သင်ပြီးလို့ရမလားအဲ့တော့မျိုးဘုရင်သင်ပြီးမယ်အဲ့တော့အဲ့လိုမျိုးသင်ပြီးမယ်ဆိုတဲ့အခါကျသူမိပါလေသူတော့ခွင့်တောင်းဘုန်းကြီးဒီပါမန္တန်တဘုတ်ရှိတယ်အကျွန်တော်မတက်ဘူးကျွန်တော်ကျမ်းစာမှာမပါဘူးလောကကြီးလုံမြောက်တဲ့မန္တန်ဆိုတာကြီးတယ်သက်သင်လိုက်အောင်ပဲအမိပါလေခွင့်ပြုပါဆိုပြီးတော့ပါဝတ်ပါလေဘုန်းကြီးဘုန်းကြီးဝတ်လိုက်ပြီဆိုတော့ဟိုရောဟဏယထန်းတော်ကြီးကသူတန်ထန်းလာတဲ့ကိစ္စမပြီးတော့တာ။ဘုရားဘုရားပဲ။အဲ့တော့သူဘာမှမဟုတ်သူဘာတင်ပြလိုက်လဲဆိုတော့ပြနာဂသီနာလို့ခွင့်နာမပေးပြီးတော့အပြီးမှာစတင်ပြလိုက်။ဘာတင်ပြလိုက်ပါလဲ။အပြီးမှာတက်သွားပြီဆိုတော့သူကျင်သူ့ရဲ့ဆရာကလည်းနေပြီးတော့ပြပါလိုက်တယ်။အဆရာကဘယ်လိုအပြီးမှာစတင်ပြရလဲမသိဘူး။ဘာညာပြပါရော။အမေဒီလိုမတွေးပါနဲ့။သူအတွေးလည်းလမ်းသိတယ်။အာဆရာကစိတ်ကလေးအတွေးကိုသိကြပါလေ။ကံပြမှာကတော့ဘာလို့မင်းကတော့မရဘူးတန်ဆိုင်ရမယ်သွားမြို့တဲသံတိုင်းသွားဘာလို့သူဒီသွားတင်ပြန်ရတဲ့တုတ်တန်ဝီနီပြီးကသုံးပုံလုံးမတင်ခိုင်းဘူးလားတင်ခိုင်းပါတယ်ဟုတ်ပါတယ်သွားပြီးတင်ရတာလားတင်ရတာလားတင်ရပါတယ်မြို့ရောက်တော့ဝါတွေပဲရောက်တာလေမြို့ရောက်ပါတယ်မြို့ရောက်အဲ့မြို့လာပြီးတော့ခါကြတော့အဲ့ဒီတို့ကအဲနောက်တဲ့ဆရာတွေရောက်တဲ့ပြင်ပေါ့နော်ဆိုရင်ဆရာတော်တမားလည်းသိတယ်ပြီးတော့အရန်တော့လည်းသူသွားပြီးတော့ဘာဆွမ်းစားတူသွားရှိတော့ဆွမ်းစားကြွားကြတော့ဆွမ်းစားဆရာဘုန်းကြီးကလည်းသူကဲတင်ပဲဆုံးအလုပ်ပေါ်လာခေါ်လိုက်ပါဆုံးအလုပ်ပေါ်လာလေခေါ်ဟောနေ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 အဲ့တရားကိုနှလုံးသွင်းရဲ့ပူပူဘဘဘဘလည်းပဲရှုခိုင်းတယ်ပူပူတိုင်းလည်းရှုနေတယ်ဟောဘောဂလန္နာတော့နှစ်ယောက်လုံးဥမာဆုံးအလုပ်ရှင်တဏမာကြီးဟောအဲ့နာဂတိနာရဟန်းတော်ဟောတာလည်းမတည်ပါဘူးလားတည်ပါတယ်ဟောတာတည်တယ်အဲ့တော့ဆက်ပြီးအားထုတ်လိုက်တာပေါ့ဆက်ပြီးအားထုတ်လိုက်တဲ့အခါကျတော့နာဂတိနာဘာဖြစ်သွားလဲဟမ်အာဒီနာပါဖြစ်သွားတယ်။ဉာဏ်ပါဖြစ်ပါတယ်။ဉာဏ်ဖြစ်ပါရမယ်။ဖြစ်တာကြော်တယ်ပြီ။အာဒီနာပါဖြစ်သွားတယ်။ဉာဏ်ပါဖြစ်ပါတယ်။အိုးကာလာမျိုးမှာဘာလို့ရှိနေလဲ။မင်းနေတာမင်းနေတာမင်းကြီးကမရှိနေဘူးလား။ရှိနေပါတယ်ဗျာ။အာဒီနာဒီနာဉာဏ်ပါဖြစ်သွားတဲ့အခါကျတော့မြို့မှာလည်းရှိတော့သူ့ကိုဉာဏ်ရဟန္တာကြီးကပြော။အေးနာဒီနာဒီမှာမိနေတာမင်းကိုအဆုံးမပါဘူး။အာမဟာဗျာတော့ဒီလိုဘီရင်မျိုးအရောက်လည်းဟုတ်ဘူးထောင်ပေါင်းမှာတော့ဆုံးမနိုင်ပါလေဆိုပြီးတာကလာမျိုးကိုကြွလာရဲက8000ချန်ရံပြီးတော့ကြွလာအားရတဲ့ကကြတာဒီမှာတာကလာမျိုးကိုမရောက်တော့လားရောက်ပါတယ်ရောက်လာပြီရောက်လာတဲ့ကကြတော့ဒီမိနေတာမင်းကြီးကသူ့နဲ့
သိရဲ့ရတော့တပါအာယူပါလာမရှိတပါတော့သွားတော့သုံးနိုင်ဟုတ်တယ်သတော်မေးရဘာဖြစ်လို့ဘုံကြီးပေါ်နေတာလဲအာမညာဘုံကြီးလူနေလို့ဘာဖြစ်ဘာလို့ဘုံကြီးวะပါလဲမညာဘုံကြီးလူနေလို့မဟုတ်ပဲနေတာကြီးတာအဲ့တော့တက်တော့အရှိရဲ့ဘုလို့ဘုရားကဓမ္မသက်ရာဟောတဲ့အခါကျတော့ဘုလို့လက်မှာ78ကိလောက်မရဘူးလားမရဘူးဘုရားကတော့အနာရမေတို့ဟောတယ်လို့မညာဘုံကြီးကြီးမရတာဟုတ်လားမရပါဘူးသက်ရာကျေတော့အနာငယ်တွေတော့မရှိဘူးလားရှိပါတယ်အမေတို့ဒီနေ့တော့မညာဘုံကြီးကဘုံကြီးမဟုတ်ပဲနေတယ်ဘာဖြစ်လဲမရပါဘူးဘုရားသူပြီဒါပြင်းနဲ့တင်တော့လာတဲ့ညဘက်မဆားရဘူးတော့အရင်ရင်မဟုတ်ရတော့သူများလေးကိုညဘက်ကမဆားရဘူးနှိမ့်ဆက်ထားတယ်သူလေအဲ့တော့တကယ်ကြက်တယ်လိုက်ပြီပေါ်ဒုတိယဘာရင်ဆောင်ရဲဆိုတဲ့အခါကျတော့အဘောကကြီးကလူတွေဆိုတော့ဝင်ကြီးကောင်လေးမှနေရပြန်လာ။ဒါတော့အတွေ့အကြုံကောင်လေးမှနေရတော့သိရဲ့အသင်ကဝင်ကြီးကောင်လေးမှနေရတော့အသင်ငဘူတော့ကတည်းကမင်းအဖြစ်ရမှုတော့ဖြစ်နေတယ်။တကယ်ဘဝမှာအသင်အကျူတွေကိုဝင်ကြီးကောင်လေးမှထားတာလို့ဖြစ်တယ်။ဘာဒိဋ္ဌိသတိလူတွေဆိုတာညာဘက်မိုက်တဲ့လူတွေမဆောင်တာဟုတ်လား။အဲ့တော့သင်ကညာဘက်မိုက်ဘူးဆိုတဲ့အခါကျတော့အရင်ဘဝတော့ကဓမ္မဖြစ်ပြီးတော့လူတွေကိုနှိမ့်ဆက်ပြီးတော့မကိညာအောင်လုပ်တာတော့ရှင်းတယ်လို့ဘယ်ရင်ကြီးကပြန်ပြောမပြောဘူးလားဟုတ်တယ်မညာကိုညာဘုန်းကြီးမဟုတ်လေရတယ်တော့မဖြစ်နိုင်ဘူးအဲ့တော့ပြန်ပြောတော့ဟောတယ်ဗာမြန်တရားပဲကောင်းကောင်းလည်းမဖြစ်ရှင်းနိုင်တော့သူတို့ပဲဘာမှမပြောဘဲနေလိုက်တော့တာပေါ့ဗာမပြောလို့နေလိုက်တော့ဘယ်ရင်ကြီးကချိုးသွားတယ်အေးတို့တို့ပါတော့ပညာရှိတယ်မရှိတော့ဘူးလူတို့လူအားတွေပဲရှိတယ်တူငယ်တဲ့ကျုံးသွားနေကြသလားခါရဲလိုမျိုးကျုံးသွားရင်အမကြီးတွေကမျက်နှာမှားရပြီးတော့စိတ်ပြက်လက်ပြက်နေကြတို့တော့အဲ့ဒီနေအခါမှာတော့အဲ့ဒီမျိုးကသူရောက်နေတယ်ဟဲ့ဒါပါဒီနာရှင်နာတဲ့မရောက်နေရောက်နေတော့တဲ့အမကြီးတွေကပြုံးကြည့်ပြီးဖြစ်နေတယ်ပြောရတယ်ပြောရရှိတော့ကြည့်လိုက်အမကြီးတွေကြည့်လိုက်ဟာခင်ဗျတို့ကပြောရတာကရှိတယ်လေပြောအာမင်းကြီးတော့တူညာကြီးရောက်ရောက်နေတယ်နာမည်ကြီးပဲဘယ်သူလဲတော့နာသာနာမည်တော့လေးကြားလိုက်ရောမင်းရချက်တိမွေးကြီးချောင်းသူတက်ထိုက်တော့နော်ဘူးတိတ်တော့သူစီချောင်းပဲမဟုတ်လားအဲ့တော့သူကကုသိုလ်တွေပါတယ်သူလုံထားတဲ့ပုံစံတွေဆိုတော့ချက်တိမွေးကြီးချောင်းပေါ့ဘောင်းကြီးအဲ့နာသာကိတော့တွေ့တယ်မင်းတို့ဘင်းလာမယ်လို့သွားပြီးတော့သွားပြီးတော့ပြောလိုက်သွားအမှန်ပြောလိုက်ဘာသာပြောဟိုကနာကြီးလဲလားအောင်ရသွားကြတာပေါ့။ဘာလဲဆိုအမကြီးတွေပြောတယ်။မင်းတို့ငါ့ကိုနာသာသိနာတော့ဘယ်သူလဲဆိုတော့မပြရဘူး။ငါကငါရှာရင်းအော်ယူပဲ။ဟုတ်ကဲ့။ကြည့်လိုက်။အနာကြီးကအဲ့ချိန်မှာရဟန္တာ8000နဲ့ကြွလာတာဆိုတော့ရဟန္တာ8000ချန်ပြန်ရှိတယ်။သူတို့ဝါကြီးတာက4000ဝါငယ်တာက4000ဟောက်ဆိုအလေဝင်ရောက်နေတာ။ကြည့်လိုက်ပြင်ရ။ကြည့်လိုက်ရတယ်ဆိုတော့တွေ့တိဒီဘုံပဲ။လေဝါထိုင်ရဲ့ပုံပေါ်နာနာတင်ပြရမယ်ပြောလိုက်အတော့ပြီးတော့တချက်သီးမွေးကြီးတွေပါတာတိတော့အဲတို့စိတ်ရဲပါတော့နော်အဲ့လိုသူဖြစ်တာကားပြီးတော့နောက်ပြေးရအောင်ကြောက်ပါအနာပြပြီးတော့အရှင်ဘုရားရဲ့ဘွဲဘယ်လိုခေါ်တယ်ပြလိုက်ဘယ်လိုပြောပါလဲရှင်ဘုရားရဲ့ဘွဲဘယ်လိုခေါ်ပါလဲဘာပြန်ကြည့်ငါ့ကိုတရင်သုံးပေါ်တွေကနာကဒီနာလို့ခေါ်တယ်ရင်သောဘော်တွေကနာသီနာလို့ခေါ်ပါလေခင်ဗျာ။ဒါပေမဲ့နာသီနာဆိုတာကနာမည်ပြည့်ညက်ပဲ။ပြည့်ညက်ကြည့်ဘောဟာတော့နာမမှတ်တယ်။နာသီနာဆိုတာပြည့်ညက်ပဲ။ဘောဟာရပဲ။နာမည်ရယ်ပုဂ္ဂလောနဥပလပတိပုဂ္ဂိုလ်နာသီနာလို့ခေါ်တဲ့ပုဂ္ဂိုလ်ကိုနာဥပလပတိမရအောင်ဉာဏ်နဲ့ကြည့်ရင်နာဂသီနာတဲ့ပုဂ္ဂိုလ်ကိုမရတာမရှိဘူးလို့ပြောတယ်။ဉာဏ်နဲ့ကြည့်ရင်နာဂသီနာတဲ့ပုဂ္ဂိုလ်ကမရှိဘူး။တရေသောဘော်တွေကဘယ်လိုပြောလဲ။နာဂသီနာဒါပေမဲ့နာဂသီနာဆိုတော့ဉာဏ်နဲ့ကြည့်ရင်ပုဂ္ဂိုလ်နေနဲ့မရှိဘူးလို့သူကကြည့်လိုက်တာ။ဉာဏ်နဲ့ကြည့်ရင်ကသိပါရဲ့ခင်ဗျာ။ဉာဏ်နဲ့ကြည့်ရင်ဘယ်လိုကြည့်ရလဲ။မရှိဘူး။ဉာဏ်နဲ့ကြည့်ရင်ကြည့်လိုက်ဒါမှငါ့ကိုတရင်သောဘော်တွေကနာဂမိနာတို့ဒါပေမဲ့ပုံကိုအနေနဲ့တော့မရှိဘူးတလည်းပြောရင်ငါ့ကိုတရင်သောဘော်တွေကနာဂမိနာတို့ဟောတယ်ပုံကိုအနေနဲ့တော့မရှိပါဘူးခင်ဗျာကြောက်ပြီးတော့မလိုပဲမိနေကြတယ်ပုံကိုအနေနဲ့မရှိဘူးလို့ပြောရတယ်ပုံကိုအနေနဲ့မရှိဘူးဆိုရင်ဆုံးကတ်တာဘယ်လိုလဲဆုံးအယူခံတာဘယ်လိုလဲဥပဒေစရာက
သူတည်းတကယ်ပဲပြောနေတယ်ပင်စာနန္ဒရိယခံထိုက်တယ်အဖေဟူသက်တယ်အမေဟူသက်တယ်အဖေမရှိတော့ဘူးအမေမရှိတော့ဘူးဆိုပင်စာနန္ဒရိယခံထိုက်သွားတာဘာလို့လဲသက်ချင်တာတတ်တာတတ်တဲ့ပုဂ္ဂိုလ်ဘာလို့လဲပါဠိပါဠိပါဠိကံကိုလောက်တာဘာလို့လဲပုဂ္ဂိုလ်အနေနဲ့မမေးဘူးလားမေးပါတယ်ဘာပုဂ္ဂိုလ်မရှိဘူးပြောတာပုဂ္ဂိုလ်အာရိနာဆိုတဲ့ပုဂ္ဂိုလ်ကိုပုဂ္ဂလောနာဥပလပ္ပတိဉာဏ်နဲ့ကြည့်ရင်အမရှိဘူးဆိုတော့အမေးပြီပေါ့စောလူကသူလည်းစောအလှခံလိုက်ပါဟုတ်တယ်စေတနာဉာဏ်ကထိုက်သွားတာသူလည်းပါဏာတိပါဠိကထိုက်သွားတာသူလည်းဆိုတော့သင်တို့ကပြောတယ်ဥပ္ပဇေဆရာဘယ်လိုလိုပြောလဲအဲ့ဥပ္ပဇေဆရာလားဟောပါအောင်ကောင်းပြီဘာမှသင်ပြောလိုက်ရဲ့အပေါ်တော့ပြောရမယ့်စကားကိုပြောတယ်။ဒရေတော်မော်ရီကလို့ခေါ်တယ်။ဒါရဒီနာတို့ဒရေတော်မော်ရီကသင်ကိုနာဟာဒီနာကိုခေါ်တယ်လို့သင်ပြောတယ်။စပယာနာဟာဒီနာမဟုတ်ပါဘူးဗျာ။လက်ဟာနာဟာဒီနာမဟုတ်ပါဘူးဗျာ။ဆက်ရှိမြင်လေးကနာဟာဒီနာမဟုတ်ပါဘူးဗျာ။အဆောက်ကနာဟာဒီနာမဟုတ်ပါဘူးဗျာ။အဖေးကနာဟာဒီနာမဟုတ်ပါဘူးဗျာ။ချက်တော့နာဟာဒီနာမဟုတ်ပါဘူးဗျာ။ဒါကအပြီးမှရိပိုင်းတက်တယ်အပြီးမှနေတယ်ပြီးတယ်ရုပ်ကနာဂတိနာဟုတ်ပါဘူးဝေဒနာနာဂတိနာဟုတ်ပါဘူးဗျာဟုတ်ပါဘူးတော့လိုက်ကြည့်ဒီဘာလဲမပြောတာပြပါလားကန္နာဗဒပါရှိတယ်ဟုတ်ပါဘူးဗျာဟုတ်ပါဘူးလက်အားတော့ပါလားကန္နာဗဒပါဟုတ်ပါဘူးဗျာဒီကခန္ဓာငါးပါးနဲ့ပြီးသူလက်သင်္ကန်းတရားအဲ့သင်္ကန်းတရားဆိုပြီးတဲ့အခါဆိုခန္ဓာငါးပါးနဲ့လည်းပြီးရယ်ရုပ်ရူပခန္ဓာကနာဂတိနာလားဟုတ်ပါဘူးဝေဒနာနာဂတိနာလားဟုတ်ပါဘူးဗျာသိညာနာဂတိနာလားဟုတ်ပါဘူးဗျာသင်္ခါရနာဂတိနာလားဟုတ်ပါဘူးခင်ဗျာဝိညာဏနာဂတိနာလားဟုတ်ပါဘူးခင်ဗျာတော့ဘလိုဝဲမီနာဂတိနာလားရှိလို့နာဂတိနာဆိုရင်သကလုံးလေးကနာဂတိနာလားဟုတ်ပါဘူးနာဂတိနာခေါ်လိုက်တဲ့အတန်လေးကနာဂတိနာလားဟုတ်ပါဘူးခင်ဗျာတော့ဘလိုဝဲဖြေရလဲဟုတ်ပါဘူးခင်ဗျာတော့မဟုတ်ပါဘူးခင်ဗျာဟုတ်ဘုံမေးကြီးပေါ့ခင်ဗျာအနာနာဂတိနာမဟုတ်ဘူးအဲ၆ဘာနာဂတိနာလားဆိုရဲအာလိုမြေလုံးကနာဂတိနာလားဆိုတော့ဟောဝိညာဏနာဂတိနာလားဆိုရဲအာလိုလို့ဒီဟုတ်ပြီအဲ့တော့ဘယ်ကြားပြောပြီပေါ့အရင်ရောပြောတော့အရင်ရောနာဂတိနာလို့ခေါ်တယ်ဟုတ်အခုတပည့်တော်တစ်ခုပြီးတစ်ခုလိုက်လျှောက်ပြီးတာနာဂတိနာဆိုတာမတွေ့ပါလားအရှင်ကလိမ့်မပြောနဲ့ဆိုတော့ပြောရဲမြေလုံးကနာဂတိနာလားရှင်ကလိမ့်မပြောဘူးလားပြောပါဘူးခင်ဗျာတကယ်ကြံပေးတာပေါ့ဗျာဒီလိုတည်းပြီးတော့သူ့လက်ရတာအော်ရေဒီလာလမ်းမှာအဲခုလေလူတွေကျဲလုံးတွေပါရှိတယ်။အမြဲကြီးဒီကြောင်းလာတာ၊အခုကြောင်းလာတာအခြေနေလာတာ။အားလေလား။အဲနာရီတော့သူကနားမလည်ပါဆိုတော့လည်းတော့ထပ်ထပ်တော့။ခုံကြောင်းလာတာလဲရထားလေလာတာ။ရထားလာတာတို့ဟိုဒီလိုညုံညုံညုံချက်တာတော့မဟုတ်ဘူး။ဒီနေ့လေးပါနေတဲ့အမှုခေတ်ကတော့ရထားတော့ဒီဥွင့်တော့ပါတော့ရောက်ပြီလားရောက်ပါပြီ။ရောက်တော့ကောင်းပါ။အဲ့မှာဟုတ်ရစ်စဲကိုရထားလို့တော့မရှိလား။ရှိပါတယ်။အဲမှာလူတွေပြီးတော့ပြီးလို့ရတာအဲ့လိုမျိုးဆိုရထားတော့ဒီနေ့ပါနေလားရထားနေလားခဲ့။ဟုတ်ပြီတော့ဘုံမားရထားနေလား။ဘေးရရရထားလား။ဘေးရရထားလားဆိုတော့ဟုတ်ပါဘူး။ဟိုဝင်ရောရထားလားဟုတ်ပါဘူး။မချောက်ကြတယ်တကယ်ပါခေါ်တယ်။ဘတော်ကယထာလား။ဟုတ်ပါဘူး။သံပက်ခွေကြယထာလား။ဟုတ်ပါဘူး။ညင်နယ်လေးကယထာလား။ဟုတ်ပါဘူး။အဘိုးကယထာလား။ဟုတ်ပါဘူး။ဖဲ့အိမ်ကယထာလား။ဟုတ်ပါဘူး။အဲ့တော့ညင်းသူ့ဖဲ့လာညင်းအောင်ယထာလားဆိုတော့ဟုတ်ပါဘူး။ဒါကဒါလည်းလား။မိတိုင်းမိတိုင်းမှာအရှင်ကဟုတ်ပါဘူး။ဟုတ်ပါဘူး။ဟုတ်ပါဘူး။မကြည့်ရအောင်လား။မကြည့်ရအောင်။ဘယ်လိုရှင်မင်းကြီးတဲ့ရှင်မင်းကြီးအတိုင်းပြည့်ပြင်ပါဟာမကြောက်ပါနဲ့ဆိုလိုတာတရားကြောက်ဆဲပေါ့လားအဲ့ဒါတော့မပါဘူးပေါ့လေဟုတ်ပါအဲ့တော့မကြောက်ပါနဲ့တော့တကယ်ပြောတယ်ရှင်မင်းကြီးရှင်မင်းကြီးကပြင်ပါတယ်မကြောက်ပါနဲ့အတင်းသောသောတော့ကပြောတော့ကတော့တဲ့ဘာလိုက်လာလဲဆိုဘာလိုက်လာလဲရားလိုက်လာအခုလည်းငါမေးတာတဲ့မဘေးကယထာလားဆိုတယ်မဟုတ်ပါဘူးသင်တယ်ယထာလားဆိုတယ်မဟုတ်ပါဘူးအမိုးကယထာလားဆိုတယ်မဟုတ်ပါဘူးမဟုတ်ပါဘူးလို့ပြောဖြစ်ဖြစ်တယ်ငါမေးတိုင်းမေးတိုင်းမှာယထာတော့တယ်မပြနိုင်ဘူးသင်မင်းကြီးမတိမ်ပါနဲ့ကြောက်လဲလည်းမကြောက်ပါနဲ့ယထာကိုပြအောင်အတူတူပြန်နေတော့ဘာဝတ်ကိုပြောတာလဲရှင်နာဟတိနာနာဟတိနာဆိုတာပါလေအလက်ကနာဟတိနာလားဆိုပြီးကြတယ်ဟုတ်ပါဘူးမဟုတ်ပါဘူးမပြောရအောင်လားပြောရအောင်
ပါဘူး။ဟာဒီမှာသူပြန်သေးတယ်လေ။အဲဘိန်းကယထာလားဆိုတော့လေ။ဟုတ်ပါဘူး။ဟိုအမိုးကယထာလားဆိုတော့လေ။ဟုတ်ပါဘူး။အစွဲကလည်းမြင်းကယထာလားဆိုတော့လေ။ဟုတ်ပါဘူး။နေနေကယထာလားဆိုတော့လေ။ဟုတ်ပါဘူး။အစံဘက်ကယထာလားဆိုတော့လေ။ဟုတ်ပါဘူး။သူပြန်ပြောပါလိမ့်ပေါ့။ဟာမကြောက်လေ။မင်းကရှင်ပြင်။မင်းလေမပြောပါနဲ့။မင်းယထာလိုက်တာလေ။ဟိုပမာလေးယထာ။အမဟုတ်ဘူးလေ။ဟိုဒီကျုပ်လုံးပေါင်းတာကိုပြန်လို့ခေါ်လေ။တခုရေးလိုက်တော့အာဒီနာမည်မှဲ့လာတာလေ။ဒီဟာဒီအင်းအားကြီးစိတ်ပိုင်းဒီဘိန်းဒီဘာညာဒီသဘာဝအကုန်လုံးပေါင်းပြီးတော့သူ့ပါလို့ခေါ်။အဲ့လိုပဲဟောနဲ့ဒီပါးနဲ့လက်နေချီဒီပါးတွေဆိုတာဒီမှာခန္ဓာ၅ပါးကိုပေါင်းပြီးအပေါင်းကြတဲ့ဗရတိတတိတွေဆိုမှဖြစ်လာအောင်တာ။အဲ့ဒါကဒီမှာတောက်တွေတွေသေးတွေအကုန်လုံးဒီမှာပေါင်းပြီးတာတော့ဒီအခြေကြီးကိုနာမည်အနေနဲ့နာဟသင်္ခါရတော့မပြည့်ညက်ရအောင်တာ။အဲ့လိုပဲဆိုပြီးတော့ပြည့်ညက်တဲ့ပရမန်နဲ့သူကချိန်ပြီးတော့ယူကြရတာပေါ့။ဒါကြောင့်လို့ဒီတရားကိုဟောတဲ့အခါကျတော့ဦးနဲ့ကောင်းနေပြရတယ်။နာမည်ကိုကောင်းနေလို့ပြီးခဲ့တယ်။အာရမန်လို့ဟောတာ။အာကိုအာလို့ဟောတာလေ။အဲ့တော့ယောဂီတို့ခန္ဓာနာဝမရှိဘူးလား။ရှိပါတယ်ခင်ဗျာ။ပူတယ်၊အေးတယ်၊အခြားရယုတ်တရား။ယုတ်တရားပါခင်ဗျာ။ဟုတ်တရားပါဘာလို့ပေါ့။ယုတ်တရားပါခင်ဗျာ။ခြေတော်ကြီးကမတည်ဘူးလား။ရှိပါတယ်ခင်ဗျာ။ထားလိုက်ဟုတ်ပြီဘာလို့ခုခေါ်တာပါလားထားလို့မရအောင်ပါခြေတော်ကြီးကပြင်းရတင်တာလေးကပါပါပါဒါလေးကတော့တဲ့သူဒီမှာပြန်ထိုင်ခဲ့တာကြာတော့အေးရမလားဟုတ်လားပါပါပါဒီပန်ကာကဒီချိုးတော့အေးရပါဘူးသူတော့ခုနေတယ်ပန်ကာတွေတော့တော့မအေးဘူးလားအေးပါတယ်ခေါ်ရရအေးတယ်ကျော်ကိုကြီးကပြင်းရပါအေးရလေးကပါပါပါဒီပရမတ်ထဲမှာမှအေးရတာယုတ်တရားပူလာယုတ်တရားကျင်တာကယုတ်တရားယုတ်ကံတော်ဝိရေရူပခန္ဓာယုတ်ကဘာခန္ဓာရူပခန္ဓာကျင်ကလေးဖြစ်သွားတော့ယောဂီမသိဘူးလားသိပါပါဗျာသိတာတခြားကသိတာလားယောဂီကသိတာလားသိတာပါဗျာတို့နေတော့ပြရတော့မယ်ဘယ်လိုတက်လာလိမ့်မယ်ဘယ်သူကသိတာနာနာပါဗျာအဲဒါသိပါတယ်ကျင်ရဲတယ်ကျင်တယ်အချောင်းကျင်တယ်ခြေတော်ကြီးကကျင်ရဲကျင်တာလေးကပါရမကျင်နာမဲ့ကျင်ညပရမတ်ကိုရကျင်နာမဲ့ပါကိုရပါလေကျင်ညပရမတ်ကိုရပါပါဘယ်လိုမှမတော်တတ်ကိုရမယ်ကျင်တယ်ခြေတော်ကြီးကခြေတော်ကျင်နေပြီတော့ခြေတော်ကျင်ခြေတော်ကြီးကဘုရားတာရှိဖို့မရပါဘူးခြေတော်ကြီးကကျင်ရဲကျင်တာလေးကပါရမကျင်တာဟုတ်ပြီကျင်တာတို့မသိဘူးလားသိပါဗျာကျင်မှန်းသိတာကကျင်တာကရောကျင်မှန်းသိတာကနမနဲ့ရုပ်နဲ့ကိုရပါဘောသိကပါကိုရပါလေသိကပြင်းညက်ပြင်းညက်ကိုခွာပြီးတော့ဘာမှကိုရှုတာဝိပဿနာဝိပဿနာကပြင်းညက်ကိုရှုတာဗြဟ္မကိုရှုတာဗြဟ္မကိုရှုတာပါဗျာရုပ်ဗြဟ္မရှိတယ်နာမရှိတယ်ခန္ဓာနဲ့ပြောရင်ခန္ဓာနှစ်ပါးအာယုနဲ့ဓာရနဲ့တိုင်တိုင်းတိုင်တိုင်းခန္ဓာမပေါ်ဘူးလားဟုတ်ပါတယ်ခင်ဗျာအဲ့ဒါတောင်းတောင်းကြီးရှိနေတာလားဆိုတော့မဟုတ်ပါဘူးခင်ဗျာဒီမှာဖတ်တော့လိုက်တော့မကြောက်လားကြောက်ပါတယ်ခင်ဗျာနားရဲ့အဆန်ပါတယ်ခင်ဗျာစားသိမပေါ်ဘူးလားမဟုတ်ပါဘူးခင်ဗျာဟုတ်ကဲ့လားနားရဲ့တိုင်နဲ့တိုက်တော့ဗာသိပေါ့စားသိပေါ့ခင်ဗျာဘယ်လိုမှအကျိုးရှိနေဘူးလားမရှိပါဘူးခင်ဗျာအိပ်ပါခိုင်းမကြားလိုက်တာရှားပါဘူးကြားသိတာနားထဲမှာအကျိုးရှိတာမဟုတ်ပါဘူးခိုင်းအသံလေးနဲ့ပြောင်းလောင်းခိုးပြီးလိုက်လာတာလားမဟုတ်ပါဘူးခင်ဗျာမကြားတော့ရောရှားပါဘူးဘယ်လိုလုပ်ကြားလဲနားထဲနားထဲအသံထဲစားလိုက်တော့မကြားလာတာကြားရှားပါဘူးခုရှိသေးလားရှိပါဘူးခိုင်းတော့ကြားနေတော့ဖြစ်လားဖြစ်ပါဘူးခင်ဗျာဖြစ်ပြီးရောဖြစ်ပါပါကျောင်းဖြစ်လို့အကျိုးဖြစ်ပါတယ်ကျောင်းချုပ်ရင်အကျိုးချုပ်ပါတယ်ကျောင်းကိုသိတာအကျိုးကိုသမောက်ပါဟုတ်လားရောသိတာသမောက်ပါဟုတ်ပြီရုပ်နဲ့ဖွဲ့ပြီးရင်ဘာနာလဲရပါလဲကျောင်းချုပ်တာဒီဒီနေရာပြန်ပါဖွဲ့ရမယ်နေရုပ်နဲ့ဖွဲ့ရကျောင်းကျောင်းချုပ်တာအခုကိုယ်ရဲ့မေးတော့မဖြေဘူးလားဖြေပါရဲ့ခင်ဗျာဖြေခြင်းနဲ့ဖြေခြင်းနဲ့ရောဖြေခြင်းနဲ့ရောဘုသူဖြေရလဲဖြေခြင်းနဲ့ဖြေရတာဘာလို့လဲယောက်ျားမိန်းမတွေဖြေရတာယောဂီဖြေရတာမှန်ပါပါခင်ဗျာယောဂီဖြေရတာဆရာလေးတွေဖြေရတာမှန်
်ပြဲရှူရဲပြန်လာအကြာကြီးဒီရင်းကမတင်တော့လားအကြာကြီးလည်းပြန်ကြောင်းပြီးတော့ဒီထားကြပါတော့ဒီနေ့ဒီကဒီမှာပဲတက်လို့ဖြစ်တယ်ဆက်လာတော့ရှိပဲရှိနေတယ်ငါတို့ခေါ်နေရတာကပြည့်ညက်အရင်ချိန်ကြီးဖြစ်လာဒီနေ့ယူဘုရားပါတော့ဘာတော့ဘာလို့ပေါ့ခွတ်ပါဗျာခွတ်ဟုတ်ဟုတ်ခွတ်လို့ခေါ်တယ်လို့ငငယ်ရလို့သိရင်ဒါသိရတော့လို့မမှတ်တာဟုတ်လားမှန်ပါဗျာဘုရားတော့ဘုရားလို့ပြောတာအဲကိုရီးယားလို့သူတို့ပြောပါလေကိုရီးယားလို့ပြောပါတွင်းလုံးတွေကဘာဖြစ်နေပါလဲကိုရီးယားလို့ပြောအင်္ဂလိပ်ကြီးလို့သူတို့ပြောပါလေဟုတ်ကဲ့နာမည်တက်တက်သွားတာကဒါပြည့်ညက်ကြီးခုနေသေးတယ်လို့ပြောတယ်ဒီရပါလေသားဒီလိုနော်ရောဘယ်ပါလဲအခုဘယ်လိုခေါ်ရဲမပေါ်လားဟုတ်လားအဲ့ဒီကပြည့်ပြပါလေသားဘယ်လိုသိတာဘယ်လိုသိတာလဲသိတာတယ်နားလားဆန္ဒပါဆိုတာကတော့ဘယ်လိုလဲအဲ့ဒီစိတ်ထဲကဝမ်းလေးကတရားတွေကနာမည်တက်ပါလေမှာတော့ညာတော့ဒီမှာပြည့်ရည်ခုပါလေအဲ့ဒီချင်းမှာပဲဟောတာငါပဲခြေကြီးကငါပဲစွဲထားတဲ့ဒိဋ္ဌိကတော့မရှိနေတယ်အဲ့ဒီမှာဖြစ်နေတာ။ဒါမှမဟုတ်အဲ့တော့ငယ်ရဲရှိတာကခန္ဓာ၅ပါးရှိတယ်။ရုပ်နဲ့မှန်ပါဗျာ။ဒါဘယ်လိုပါရောက်ကြမှာပုံပုံသက်တော့။မရှိပါဘူးဗျာ။ရှိတယ်။ရုပ်နဲ့မှန်ပါဗျာ။ခန္ဓာ၅ပါး။ရှိပါဘူး။ဒီခန္ဓာ၅ပါးအပေါင်းအစည်းကိုမှဘာလို့ခေါ်လိုက်တာလဲ။ရုပ်နဲ့ဟုတ်ပါဘူး။အဲ့ဘယ်လိုလဲ၊ဘယ်ဟာပဲ။ပြည့်ညက်နေတဲ့တက်ပြီးတော့မခေါ်ရအောင်လား။မှန်ပါဗျာ။ငယ်ရှိတာဆိုတော့မရှိပါဘူး။ဒါကဘာသာရေးနာပါ။နောက်နာဂဝိနာဆိုတော့နာမည်တက်ပြီးခေါ်ရဲ။ဒါကတော့ပုဂ္ဂိုလ်အနေနဲ့နာဂဝိနာတကယ်ရှိပါဘူး။ဘုရားတော်ပြောတာလားပြောတာလား။ဟုတ်ပါပါဗျာ။တကယ်ကဘာပဲရှိလဲ။ဘာပဲရှိလဲ။ယုံနေတာ။ယုံနေတာကိုအပြင်းတောင်းတောင်းရှိနေတာလား။ဟုတ်ပါပါ။အကြောင်းတိုက်လိုက်ပါ။ဟုတ်ပါပါ။ဘုရားနာရတဲ့အတိုင်းတိုက်လိုက်ပါ။ဟုတ်ပါပါ။ဒီနေ့နဲ့ဆိုင်ရာတိုက်လိုက်ပါ။မြင်နေပါပါဗျာ။ဒါမဲ့တော့အဲ့မဲ့တော့ဟောဒီနေ့ပါလေဟောခဲ့တယ်ဟောတော့ဟောတော့ဟောနာတို့ခေါ်တာလည်းဆိုတော့ဒီအပေါင်းခန္ဓာခန္ဓာ၅ပါးမရှိတာဒါကတော့အပေါင်းကြီးကိုပါလို့ခေါ်ရတယ်ဒါတော့ဒီလိုပါခေါ်ရအခြေကြီးကိုကြာပါပါလို့ခေါ်ရတယ်အဲ့ဒါတို့ခေါ်ရခန္ဓာမှာပြည့်ပြည့်အနေနဲ့တယောက်နဲ့တယောက်လည်းမဲ့တဲ့ပုံကြီးတူတာမတူပါဘူးဘာမှလည်းမဲ့တဲ့လို့ကြာတယ်အင်္ဂလိပ်ကငယ်ငယ်လေးကတော့မမှတ်တာဟုတ်လားI'm going to go to the next one.